ခုချိန်ကသာပြီးတော့ဘုံဘုံတို့ပဋ္ဌာန်းယုဘသရစေမေပဋ္ဌာန်းယုဘသရစေမေအကြောင်းဤနာတော်မှရှိတယ်စင်ကမှုကျွန်းကြီးကိုစောင့်ရှောက်တဲ့နတ်မင်းကြီးသာသနာတော်စောင့်ရှောက်တဲ့သတ္တရာထာဝုရုဏကဝုရုပကကုဝိရနတ်မင်းကြီး၄ပါးနဲ့တရားမင်းမြမမင်းသာတော်ပုဂ္ဂိုလ်အမှုထားပြီးတော့ပဋ္ဌာန်းတရားနာဖို့ရအကျွမ်းရောက်ကြပါပဋ္ဌာန်းတရားယူစားနာကျွန်းသူကျွန်းသားတွေလည်းပဲချမ်းသာအောင်ဆောင်လျှောက်ကြပါကဲယူကြသူသမန္တာသက္ကဝါလေသူအတ္တရာကိသံတုဒေဝတာသာဓမ္မံမုနိရာဇာတာဒုနံဒုသက္ကမောကတံသမ္မာတဝနာကာလောအယံပါဒန္တာသမ္မာတဝနာကာလောအယံပါဒန္တာသမ္မာတဝနာကာလောအယံပါဒန္တာနမောတတ္ထဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောYeah.
Urima, Urima.
Guri ma, guri ma, jaya na dhamma. Iti mana, kudalana dhammana. Ananda rame se na vesira. Guri ma, guri ma, jaya na dhamma. Iti mana, kudalana dhammana. Ananda rame se na vesira.Amen.
Yang mana daya, mana jadu
Mana, mana, aku terang, mana.
Mahabhuta Upanam
Thank you.
Yeah.